နော် NDU မဲ့ပေးခဲ့တယ်သူတို့ရဲ့လှုပ်တာကင်တာကိုတော့ကျင်납ပါတယ်ဒါပေမဲ့အားရမှုတော့မရှိပါဘူးကျွန်တော်တို့ကတော့ဟိုအနီးတွေအစိမ်းတွေအပြာတွေတော့မဟုတ်ပါဘူးအရာရာအားလုံးကတိုးတက်နေတာတွေ့တော့တိုးတက်နေတော့လက်ရှိဆိုရအောင်ပဲမဲ့ပေးဖို့ရည်ရတာပါပဲဈေးများတာပေါ့နော်ဘာပဲပြောကုတ်ဈေးနှုံးကတော့ဈေးတက်နေတော့မှာပေါ့နော်အဲ့သားငါးတွေဘာတွေဈေးချပြီးဖို့ပေါ့နော်လိုအပ်တာပေါ့ပြီးခဲ့တဲ့ရွေးကောက်ပွဲကျွန်တော် NLD ကိုမဲပေးခဲ့ကျွန်တော်တို့အိမ်လမ်းညွှန်တွေအားလုံးက NLD အမေစုဦးဆောင်တဲ့ပါတီကိုကျွန်တော်တို့ကမဲအပြိဝါထောက်ခံပြီးတော့ပေးခဲ့ပါတယ်ဒါပေမဲ့အခုဒီရွေးကောက်ပွဲပြီးပြီးတော့2020ရွေးကောက်ပွဲအခြေအတိမှာကျွန်တော်တို့စိတ်ကျေနပ်မှုမရှိသေးဘူးပေါ့နော်အားရကျေနပ်မှုမရှိသေးဘူးဥပမာပေါ့အဲကျွန်တော်တို့ဒီမှာဟိုမတ်ပုတ်တင်ကိစ္စဥပမာပြောပြမယ်ဆိုရင်ကျွန်တော်တို့ဒီမှာ10နှစ်ပြည့်ကတ်တွေရှိတယ်ကလေးတွေမတ်ပုတ်တင်ရဲ့နိုင်ငံသားတွေအခုရွေးကောက်ပွဲနီးလာပြီစနေပြီကကြီးနဲ့ကျွန်တော်တို့မဲပေးဖို့မဖြစ်နိုင်ဘူးခင်ဗျဆက်ရှိနေပြီကကိုလဲပေးဖို့အဲ့ဒါကိုအမြန်လို့တယ်ပြီးခဲ့တဲ့အစိုးရအဆက်ဆက်ကဒီတော့ဒီလိုရေကောက်ပွဲမတိုင်ခင်အမြန်ဆုံးလုပ်ပေးတယ်အခုဆိုမလုပ်ပေးဘူးဗျသူတို့ကိုကျွန်တော်တို့ပြောနေဆိုနေရတာတော်တော်လေးကိုဟိုပြောပြမယ်ခက်ခဲနေတာပေါ့နော်သူတို့ကလည်းစင်းပြီးတော့လည်းလာမလုပ်ပေးဘူးလုပ်ပေးဖို့လည်းကြံ့ကြနေတယ်ဟာအားရလာတယ်တော့အများကြီးပဲဗျအားမရလာတော့နင်းငယ်တော့ရှိပါတယ်ဟောတကယ်အားရတာကတော့လမ်းအထူးသဖြင့်လမ်းမဆက်စဲပြီးတွာလာဓာရီအရာရာတိုးတက်လာပြီးတွေ့တယ်အားမရတာကတော့တချို့နေရာလေးတွေကြာတော့ဗျာလိုအပ်တာလေးတွေကဘယ်လိုပြောကျွန်တော်မော်လ်ဝင်အနေထားနဲ့ဆိုလို့ရှိရင်တော့မစီပြန်မှာအမိုက်သိန်းတာတို့ဘာလို့ကတော့နည်းနည်းအားမရဘူးဗျာမိမိလေးတွေချုံရင်တာလေးတွေအဲ့လားလေးပေါ့မိပွားရင်မာကြီးမိတွေခဏခဏပြက်လာလေးတွေတော့ရှိပါတယ်2015မှာတော့ငါအန်တီကအမျိုးသားဒီမိုကရေစီအဖွဲ့ကိုပဲပြီးခဲ့ပါတယ်။ဒီကြိုက်ပါတယ်အန်တီကတော့နော်ဒီအမျိုးသားဒီမိုကရေစီအဖွဲ့ကိုကြိုက်ပါတယ်။သူတို့ကတော့ပြောင်းလဲတာတော့လုပ်နေတာပဲဒါပေမဲ့ခုနပြောသလိုပဲဟိုအပြေအဝမလုပ်နိုင်ဘူးပေါ့နော်။ဟိုအကန့်အသတ်ဖြစ်နေတာပေါ့။ယုံကြည်ချက်ကကောင်းလာတာမဟုတ်ယုံကြည်ချက်ကနည်းသွားတာ။ယုံကြည်ချက်ကနည်းသွားတာဗျ။ဘာလို့ဆိုတော့ဟိုအရင်အစိုးရတော့ကျွန်တော်တို့လုံးလုံးမကြိုက်ဘူးကျွန်တော်လည်း88ပါတီဝင်ပါပဲကျွန်တော်တို့ဒီ88မှာလည်းကျွန်တော်မော်လမြိုင်မှာပြစ်တဲ့ထဲမှာလည်းကျွန်တော်တို့ပါခဲ့တာအပြစ်ခံရတဲ့ထဲမှာလည်းခံကောင်းလို့မသေးခဲ့တာပဲပေါ့ဒါပေမဲ့အရင်အစိုးရတော့ကျွန်တော်တို့သူတို့နဲ့ပတ်သက်တဲ့ဥစ္စာတွေတော့မစင်စားဘူးဒီနောက်လူတွေဘယ်လိုကောင်းအောင်လုပ်ပေးနိုင်မလဲသူတက်သူဘယ်လိုကောင်းအောင်လုပ်ပေးနိုင်မလဲအဲ့ဒါမျိုးကိုပဲကျွန်တော်တို့စဉ်းစားရတယ်ကျွန်တော်တို့မော်လမြိုင်ကစီးပွားရေးမြို့တော်ဆိုတော့အခုစီးပွားရေးတွေကအရင်ကလည်းမတူတော့ဘူးလုံးဝကျဆင်းနေတယ်ပေါ့။ဘာကြောင့်ကျဆင်းနေလဲတော့အဖက်ဖက်ကနော်ယောဂါကြောက်လည်းဖြစ်တယ်နော်လူတွေကလည်းဟိုကပိတ်ဆို့ဒီကပိတ်ဆို့တော့ဘလူမှလှုပ်ရှားကြိုက်စားလို့အဆင်မပြေဘူး။အေးအဲ့ဒီယောဂါမဖြစ်ခင်မှာလဲကျွန်တော်တို့ကစီးပွားရေးလုပ်ငန်းအခွင့်အလမ်းတွေကျွန်တော်တို့လုပ်ကင်မှုတွေကိုပြည်နယ်ဆိုရောက်တင်ပြရတယ်။တင်ပြပြီးတော့တင်ပြတာပဲရှိတယ်။ဘာမှအကောင့်နေဖော်လာလဲမတွေ့ရဘူး။ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့လူလူတင်ပြတာကိုလည်းသူတို့တွေကဟိုဘယ်လိုပြောမလဲနော်မကြည့်တာလားမသိတာလားဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တင်ပြတဲ့ချက်ကိုဟိုနားမလည်တာလားဘယ်လိုလဲတော့မသိဘူးကျွန်တော်တို့ကတော့အဆင်မပြေဘူးသွားလိုက်ရှင်အစိုးရနဲ့တက်တွေ့လို့ရှိရင်လည်းအရန်ကိုခက်ခဲတယ်ခင်ဗျကျွန်တော်မူလားအလုပ်ကတော့ tourist guide ပေါ့ကျွန်တော်ကအင်္ဂလိပ် e guide ပေါ့နော်အဲ့ဒီအလုပ်ကိုကျွန်တော်လုပ်တော့အခုဆိုရင်ကျွန်တော်တို့နိုင်ငံမှာနိုင်ငံသားတွေအခုဝင်ဖို့မရှိတော့ဘူးပိတ်သွားပြီเนาะဘာကြောက်လဲဆိုတော့ covid ယောဂါတွေဖြစ်နေလို့အော်တော့ဖြစ်နေတဲ့ခါကျတော့ဝင်ဖို့တွန့်သွားပြီအဝင်လည်းမရှိတော့တဲ့ကြောင့်ကျွန်တော်တို့ tourist guide တွေအလုပ်မရှိတော့ဘူးအလုပ်မရှိတော့အခုကျွန်တော်ဆိုင်ကယ်တစီထောက်မောင်းနေဘာဖြစ်တော့ဒီလိုမှမမောင်းကျွန်တော်စားဝတ်နေဖြည့်ရှင်းဖို့နီလာမရှိဘူးလေအဓိကကတော့ဒီစင်ရဲသားတွေဘဝမြင့်တင်ပြီးတဲ့အပိုင်းမှာကျွန်တော်အားမရပါဘူးပို့ပြီးတော့ဟိုကဖြစ်သွားတယ်ဆိုးသွားတယ်လို့ထင်တယ်ဝင်ငွေရပေါ့မိသားစုဝင်ငွေတွေကဒီ NLD မတက်ခင်အောင်ဆိုရင်ကျွန်တော်တို့တနေ့ကို1000ခွင့်2000ဝန်းကျင်ရကြတယ်အခု NLD ဝင်ဟိုကဖြစ်ပြီးတော့ကျွန်တော်ဆိုရင်တက်စီသမားတစ်ယောက်ပေါ့အရင်တော့ဆိုကျွန်တော်2000ခွင့်3000လောက်ပေါင်းရတယ်အခုဒါတက်စီသမားပေါ်လာတာလည်းဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်ခုနပြောသလိုပဲစီးပွားရေးတွေကလည်းဘာမှကောင်းလာတာဆိုတာမရှိဘူးအဲ့တော့ဝင်ငွေက8000 8000လမ်းကိုဖြတ်သွားတယ်ထမင်းစားဖို့တော့ပဲရတော့အများကြီးတော့မျောလင့်တာပါပဲအခုလိုမျိုးပေါ်ပြီးဒီနေ့မှကတိုးတက်မလို့တော့မျောလင့်ပါပဲကျွန်တော်တို့ကတော့တက်နိုင်တယ်လို့မြင်နေ
နသားတွေခုလိုမျိုးတိုးတက်လို့နောက်ထပ်တိုးတက်အောင်ဒီနမကလှုပ်စီခြင်းနဲ့အခုဂျပန်လာလို့မဲ့စမ်မှုလိုမှုစမ်မှုစုံကြီးကိုလည်းအရန်ကြိုးစုံနေပါတယ်လို့အဓိကကတော့ကျွန်တော်တို့ပြည်နယ်ကိုအကျိုးရှိရှိကျွန်တော်တို့ပြည်မွန်ပြည်နယ်သူမြပြည်နယ်သားတွေရဲ့စိတ်ဆန္ဒနော်စီးပွားရေးလူမှုရေးကျန်းမာရေးအားအရာတွေကိုလှုပ်ဆောင်ပေးနိုင်တဲ့အဲ့ဒီခေါင်းဆောင်တွေလိုအပ်တယ်တကယ်ကိုကြိုးမငဲ့ပဲနဲ့စေတနာထားပြီးတော့ပြည်နယ်အတွက်လှုပ်တဲ့လူကြီးတွေကိုကျွန်တော်လိုအပ်ပါတယ်ဘာကြောင့်ဆိုတော့အခုချိန်ထိကျွန်တော်တို့အားမရသေးလို့ခင်ဗျကျွန်တော်တော့ NLD မဟုတ်ရင်ဒီ88ပြည်သူပါတီကိုမပေးဖို့စဉ်းစားတာအခု NLD ကတော့သူကလှုပ်တော့လှုပ်နေတယ်ဆိုတော့အရှိမတော့မျောလင်းချက်တော့ရှိတယ်ပေါ့နော်ခုနကပြောသလိုပဲပြောင်းလဲချိန်တန်ပြီးဆိုတော့ပြောင်းလဲဖို့ဟိုအတန်တက်တွေရှိနေတာဆိုတော့ကျွန်တော်ကတော့ဆက်ပြီးမျောလင်းတယ်အဲ့ဒီဝက်ပေးပြမှာပါ